ကျွန်တော်ကိုရှင်မွန်ပါတယ်ဒီဘက်ကောက်ထရက်တော်တင်းတော်မှာကျွန်မနေနဲ့မထိုက်ကြမအောင်နှုတ်ကပတ်တော်ဝင်ခွင့်ရန်ဖြန့်ခင်ကပြင်ဆင်ပေးတဲ့အတွက်အထူးပဲဝမ်းမြောက်သလိုကျွန်မကိုဖွင့်ပေးတဲ့ဆရာတော်ကိုလည်းကျေးဇူးတင်ပါတယ်ဒီဒီမှာကြွားရောက်လာတဲ့ဒီကိုမောင်နှမယုံကြည်သူတောင်းပြီးကြောက်ချစ်စရာရှိပါတယ်ကျွန်မကျေးဇူးတင်ကြအောင်ရှင်းစွာပြောကြားလိုပါတယ် ကျွန်မလုပ်ကပတ်တော်မူဝင်ခဲ့မှာပေါ့ကျွန်မရဲ့အကြောင်းကိုလည်းနည်းနည်းလေးတော့သတိထားကြပါတယ်ကျွန်မကဒီပြီးခဲ့တဲ့ဒီဂရဒါ21ရက်နေ့ကဘန်ကောက်ကိုရောက်ပါတယ်ကျွန်မမြန်မာနိုင်ငံပြည်နဲ့ဓမ္မသက်ကတူမှာပြီးခဲ့တဲ့မတ်လကမြန်မာဝိဇ္ဇာဖွဲ့ကိုယူပြီးတော့ညခင်ရဲ့အခုတော့ညအတွက်ပေါ့နော်ပြစ်ဆက်ကပ်ဖို့ရန်ပြင်ဆင်ပြည့်ခါမှာကျွန်မအကြောင်းသုံးနှစ်ပြည့်ဒီမှာ
ตัวไหนไม่ได้ไล่ไม่หมดเนาะจังสิเทมาเส้นซ้าเลยแล้วก็จะมาจะเข้ามาเลยจะมาตรงนี้ดีกว่าที่เราก็ไม่อยากจะจ่ายอีกเนาะทําไมจองเต็นนี่ได้กลางแล้วด้วยมาเลยยังมาที่จะมาเสร็จที่เป็นมาเนี่ยได้ตัวจําหมดแล้วก็ดอเรก็เลยเล่นอะไรเงี้ยได้ขาจะมาจะมาเส้นเล่นลูกกว่าพี่ตัวเช่นนี้สวยงามที่สุดตอนนี้ก็จะมาดูยาวหน่อยยังไม่ได้เข้ามาเลยยังเต็นนี่ได้มาทั้งนี้ก็จะมาตรงจุดเลยด้วย ทุกเอจิสุเตเน่จังหวะที่มาอยากไปรอมาชีเรตเต้นรถชุดมาเลยตอนวันพุธยังไปดูพี่แกเนี่ยน่ามาไปบ่เนาะมีน่าเลยมาจังหวะสังขารบุรีเดี๋ยวผมจะมาอยากเข้ามาเลยเดี๋ยวพี่อาต้องสูงเนี่ยมาพี่อาต้องสูงเนี่ยเนี่ยสักเดี๋ยวดีบ่เนาะไอ้มาจังหวะยันนั่งเสร็จแล้วมีคนอยากไอ้มาชีเรตเต้นรถมาเลยแล้วก็มาดูนี่ได้บ่ติดจ้าไม่อยากเลยเสียรู้ว่าจังหวะผมเสร็จสักเข้ามาเส้นที่เราเรามีรถจังหวะกับเพื่อนเราเลยสิ เจ้าเนี่ยเจ้ามูนก็ไปดูเจ้าแบบเยอะเช่นส่งน้ำเยอะเนี่ยอะไรบ่เนาะไอ้มาชีเรตุนี่ก็เลยยังสั่งกันเด็กแค่แค่เรื่องตัวนี้ที่เด็กเข้ามาที่ต้องก็ไปดูเจ้าว่านี่เลยส่วนเล็กรู้ตัวมีรู้มารู้ตัวมีเนี่ยมันจะเด็กยังสั่งเลยก็จะมาเราติงใครเนี่ยยังไม่เจอเราเลยที่ว่าดูยูเลียรู้ตัวมีเด็กเป็นจังยังไม่เจอเราเลยดูสู้วิโรจน์ก็ไปดูเนี่ยค่ะจะมาว่าน้าอะไรเช่นตัวเราไม่ชีวะเนาะเนี่ยเป็นเส้นเนี่ยนี่เลยด้วย ดูมีนี่กูจะว่าติงกันสัตว์เต็มเลยพี่จะว่าขนาดน้าเป็นสุดไปอ๋อย่าด้วยมาเป็นเสียงเอามาดูนี่ได้หมดเนาะนี่ได้แบบแค่ดูก็มาดู เนี่ยเราเล่นต้นเนี่ยเลยเพราะว่าจะมาแบบยี่สิบบาทอันนี้จะเนี่ยยี่สิบตัวเลยแค่ทิ้งกันจะมาดูดูเพื่อนปีเกเรแต่ถ้าเราเล่นจะมาแบบมาหน้าเราใครมาเลยเสียอะไรเลยจะมาบอกเราจะว่าก็จะมาไม่เข็นเส้นหรอกอุณหภูมิเส้นหรอกจะมาเลยจะว่าอุณหภูมิเส้นเราเป็นยังไงจะมาเส้นหน่อยตอนนั้นเรื่องเงี้ยวิ่งตอนนั้นเรื่องเงี้ยอะไรที่มาชีวิตเรื่องเดียวกันเนาะที่จะมาอีกตัวที่อยู่ในที่จะมาร้านนี้วิโรมาวิ่งตอนนั้นเรื่องเงี้ยตอนนั้น
yang jisuk jemar eh jemar eh nuzang saya sotan thailand malaysia apa yau lah bar eh jemar eh jemar jalan jauh sih disuruh ina jemar lah sih jemar jangan rumah je dia macam mana tu nak kumar lu dia macam awal dah macam jemar jual eh jemar jemar jauh ini lain lah ini lain lagi jual eh kawan ni jemar jemar bang kuyang eh jual jemar jisuk jemar eh tu jadi jemar tu tu kalau kita kuyang jual jisuk ni kawan kuna kelili kuna banyak orang tu ni kelili dia kahyang sesia kau ni mana kelili tu ni yang ni tu จำว่าเราเกี่ยงเงินลงมาเลยคลิปเงินยานี่สุดที่ยันเจ้าจ่ายเขาเลยสอบพิจารณาว่าจำว่าเราเบาเหมือนสักการ์เพียร์ยานคลิปนี้จำว่าเราละสองปีเลยที่มาเลยก็ละสองปีจ่ายเลยเดี๋ยวเราก็สนุกสนานมาเลยก็ละสองปีจ่ายเลยชุดเสียก้าวเนี่ยคลิปนี้เราเห็นจำว่าเราชุดจ่ายจำว่าส่วนจำว่าเราสิ่งที่มองหน้ามาตาตัวมีมีสีขาวไอ้น้องจ่ายเราจ่ายก่อนเนาะอยากเห็นเราปีเดียวจำว่าก็เห็นเราเจอเลยสารพิจารณาสักคนเนี่ยโตมาปาร์เลยได้หมดเนาะ ความเป็นเด็กตาตัวนี้หาทารกอย่างนี้ตาเราเลยไม่เอาสาวสู้บ่เนาะไอ้สู้จะว่าเราไม่ยากจะเห็นจะว่าเราไม่เป็นบ่เนาะอเมริกาสิแต่เป็นแม่เลยจะว่าเราไม่เห็นตาตัวนี้หรอกชีวะเด็กเราไม่เป็นบ่เนาะจะว่าเราชีวะคลีลี่ลุ่มยังไงคำว่าจะว่ามาเลยชิสเซียก้าวเนี่ยจะมาเลยต้องเอาชีวะตัวเราเลี้ยงเด็กที่ยากเลยบ่เนาะคลีลี่หรือจะว่าเราชิสเซียมีมาไรก็คลีลี่หรือชิสเซียแต่ถ้าจะว่าเราไม่ยากเลยก็น่าเชื่อสู้ว่าเราต้องเรียนภาษาคาดัน
ီကအရန်ချစ်စရာကောင်းတယ်။ကျွန်တော်ချစ်စရာကောင်းတဲ့ခလေးလေးတွေကိုကျွန်တော်တို့ချစ်ကြတယ်။ဒါပေမဲ့ဒီနေ့ကမာကြီးမှာခလေးလေးတွေချစ်ချင်းကိုမခံရတဲ့ခလေးလေးတွေအများကြီးရှိနေတယ်။
န်းချင်းခံရတဲ့သူတွေအရွယ်မြောက်ပြီးတဲ့ကလေးလေးတွေကိုပြင်းပန်းနဲ့ဆက်နေတဲ့သူတွေရွယ်မြောက်တဲ့ကလေးလေးတွေကပြည့်စုံဖြစ်နေတဲ့သူအဲ့လိုကလေးလေးတွေကိုကျမတို့ကချစ်နိုင်ရလားကျမတို့သနာနိုင်ရလားစိုးသွင်းလိုက်မဲနေတဲ့ကလေးလေးတွေကိုကျမတို့ကဘယ်ယူဆိုင်နိုင်ရလားဒီကျမတို့ကစမ်းစစ်ကြည့်ရအောင်အဲ့ဒါပတ်သက်ပြီးကျမရဲ့အတွေ့အကြုံလေးတစ်ခုကိုကျမပြောပြချင်ပါတယ်ကျမလူရဲ့ဆယ်နှစ်ကျော်လောက်ကပေါ့နော်ကျမကျောင်းဆရာမလုပ်ခဲ့ပါတယ်ဒီကချင်ပြည်နယ်ဘက်မော်မြို့မှာပေါ့နော်ကျမကျောင်းဆရာမလုပ်ခဲ့ဝင်ရပြီတဲ့အခါမှာကျမကျောင်းဆရာမလုပ်တဲ့အခါမှာကျမရဲ့အတန်းနဲ့ကလေးလေးတယောက်ကကျမဆရာတယောက်ကအဲ့ဒီကလေးလေးတယောက်ကကျောင်းမအစ်စ်ဆိုပြီးလာအပ်တယ်အဲ့ကလေးလေးဟာအမေမရှိတော့ဘူးအဲ့ဆရာကမိမမိတ်ကြီးဟာကလေးနဲ့တဲ့အဖေမရှိတော့ဘူးပေါ့နော်အမေကထောင်နေမှာသူ့ရဲ့အဖေကမြစ်စီဝါနဲ့သူကတည်သွားတယ်အမေကလည်းမြစ်စီဝါရောင်းဝယ်မှုနဲ့အဲ့ဒီထောင်ထဲရောက်သွားတဲ့အခါမှာဒီကလေးလေးကသူ့နဲ့သူ့အကိုနဲ့ကအမိမမိတ်ကြီးဟာကိုရောက်တယ်အဲ့ကလေးလေးကိုပေါ့နော်ကျမရဲ့တန်းထဲမှာလက်ခံနိုင်ရတဲ့အခါမှာကလေးလေးကအယံဆိုးတယ်ဂျစ်ကန်ကလည်းကျမစကားကိုလည်းနားမထောင်အတန်းသားလေးနဲ့လည်းအငြင်းလိုက်ရဖြစ်တယ်တနည်းနည်းနည်းသူ့ရဲ့ပြဿနာကိုကျမအငြင်းလဲရှင်းရတယ်အခြားတန်းကလေးတွေလည်းပို့လိုက်ပြန်ပြီးခေါင်းကွဲသွားတယ်တော့အဲ့တော့ဒီကလေးလေးဟာအเจ้าမှာလူဆိုးစင်းဝင်လာတယ်လူဆိုးစင်းဝင်လာတော့ဘုသူ့တန်းကလည်းဆိုကျမတန်းကပေါ့နော်ဆရာအเจ้าကလည်းကျမတန်းကဒီကလေးကဆိုးတယ်တော့ကျမအဲ့ကလေးကိုအယံစက်ပြတ်လာတယ်စာလည်းမကြိုးစားဘူးစာလည်းမလုပ်ဘူးသူတို့ကအငြင်းပုံစံချစ်ခင်ကလည်းကျမတို့ကိုအတန်းထဲမှာဆုံးမနိုင်ရင်လည်းဒီလိုဆိုင်တဲ့ပုံစံနဲ့နေတဲ့ခါမှာကျမဒီကလေးရဲ့ပုံမှာမြစ်တာပြက်အဲ့တော့တင်းရကြတော့ကျမကဆံဝဲစစ်တဲ့ခါမှာကျမကလေးကိုပြောတယ်ဆံဝဲတစ်ပါးပါကြလို့ရှိရင်တစ်ချက်ရိုက်အဲ့လိုမျိုးကျမပြောတယ်ပေါ့သူတို့ပြောတာဆံဝဲဖြည့်တဲ့ခါမှာနောက်ဆုံးပေါ့ pocket တွေထွက်လာတဲ့ခါမှာဒီကလေးလေးက၅ဘာသာရှိတဲ့ခါမှာ၅ဘာသာဆိုလို့ကြာအဲ့တော့တင်းချာကလည်းဟိုလုံးဝ0မှာဖြစ်နေတဲ့ခါကျတော့ကျမအရန်စိတ်တူတော့ရပါတော့အဲ့တော့ချားကလေးကိုကျမကပါတော့လာတဘာသာကြံ့အချက်ရိုက်နေဆိုကျမထမ်းပေးတာပါတော့ပြီးတော့သူထွက်လာသူထွက်လာတဲ့ခါကျတော့ကျမသူ့ကိုပြောတယ်ဘာဖြစ်လို့ပေါ့နော်အဲစာမကြိုးစားတာလေဘာချစ်စမ်းငါဝလာဆိုတော့ကြားတယ်ချားဆံမတွေလည်းတောင်းပြောတော့မှာပေါ့ဆိုအဲ့ကလေးနဲ့ကျမတော့လုံးဝမင်းမဆိုင်ပဲနဲ့ချစ်ခင်ကံမူရနဲ့ကိုယ့်ဘက်ကိုဖိယူဆိုင်တဲ့ပုံစံနဲ့နေတော့တယ်အဲ့တော့ကျမပြောတယ်ငါနားမလဲဘူးလားပေါ့တော့ကျောင်းစိတ်ကြီးတို့လာပြီနားမလဲဘူးလားကိုယ်တည်းကလည်းဒီကလေးပေါ်မှာကျမကဟိုအမြင်မကြည့်တော့ဘူးဖိုးသွန်းတဲ့ကလေးတယောက်ဖြစ်နေတာမချစ်နိုင်တော့အဲ့တော့နားမလဲဘူးလားလို့ပြောတာတော့ဘဝကခင်မဆိုင်ဘူးကျမမျက်နှာကျောကတင်းတယ်တော့ကျမလည်းစိတ်ရှိရှိနဲ့အဲ့ကလေးကိုငါဘာသာကြောက်ငါချက်ပြီးတယ်ပဲတီးတော့မှဒီကလေးလေးရှိမှကျမဘာပြောလဲဆိုရင်ကျမရဲ့ဘဝအဖြစ်ပြန်မှာတော့အရန်ကျမနောင်သားရတယ်အချိန်ပေါ့ဘာပြောလဲလဲဆိုအေးလို့မင်းရဲ့အဖေကလည်းငွေစီဝါနဲ့ထောင်ထဲမှာရောက်နေတင်သွားတယ်လို့မင်းရဲ့အမေကလည်းငွေစီဝါအမှုနဲ့ထောင်ထဲမှာရောက်အဲ့တော့လို့မင်းမိဖတွေကဒီလိုမျိုးဖြစ်တော့မင်းမလိုလိုလူဖြစ်ပါလေမင်းလည်းဒီလိုပဲဖြစ်မှာမင်းခွေးဖြစ်မှာပဲမစ္စတာလည်းမကြိုးစားမင်းသူဖြစ်လာမှာမဟုတ်ဘူးဆိုတော့ကျမရင့်တီးတဲ့စကားတွေနဲ့ကျမသူ့ကိုပြောလို့စိတ်ရှိလက်ရှိရိုက်ပြီးတော့ကျမတခါတော့ကလေးတွေအကုန်လုံးကြောက်တယ်ဒါပေမဲ့သူမျက်ရည်ကစမ်းမှမကြောက်ဘူးအချို့ကလည်းသူချစ်ကံကလည်းသူ့ညာတော့ပြန်ထားရမှာအဲ့တော့အဲ့ကလေးလေးကကျမရဲ့လက်ထဲမှာရှိနေတယ်ဆိုရင်နောက်နှစ်ခါကျရင်လည်းကျမတန်းမှာပြန်နေရအဲ့တော့ကျမကအမြင်ကက်ကက်တယ်လေကျမတန်းထဲမှာမရှိတော့ရင်ပြောဆိုတော့ကျမကကျမပါဆောင်ဝတ်ဖြေတဲ့ခါမှာသူ့ဟိုအဖြေလွှာရတဲ့မှာကျမကကျမပဲဖြေပြီးတော့အမှတ်တည်းဖြေပြီးတော့ကျမသူ့အတန်းတင်ပေးလိုက်ပြောချင်တာဒီကလေးကစာမရဘဲနဲ့ကျမကဒီကလေးကိုမသွန်သင်ဘဲနဲ့ဒီကလေးရဲ့အဲဒီကလေးကကျမလက်ထဲကလွတ်သွားရင်ပြောဆိုပြီးတော့ကျမဒီကလေးကိုအတန်းတင်ပေးလိုက်အဲ့နောက်ပိုင်းမှာပဲကျမပြောင်းရွှေ့ခဲ့ရတယ်ပေါ့နော်ဒီရန်ကုန်ဘက်ကပြောင်းရွှေ့ခဲ့ရတယ်ဒီကလေးပါဖြစ်သွားလဲကျောင်းမသိဘူးသို့တော်လည်းပဲလုပ်ခဲ့တဲ့ဒီမှာ6နှစ်လောက်ကကျမရန်ကုန်မှာပြန်တွေ့တယ်ကျမကသူလာခေါ်တယ်နောက်ကလည်းဆံမဆံမလို့ဆိုတော့ကျမသူ့ကိုမမှတ်မိဘူးအဲ့တော့သူ့ရဲ့ပုံစံလေးကတကယ်ပဲဘောနော်ဟိုစတစ်ကွန်လိုင်းပြင်ယူလေးနဲ့ကချင်ပစိုးလေးနဲ့ဆံမဆံမလို့ကျမကမမှတ်မိဘူးလားတဲ့ဆိုတော့ဒါကျမမမှတ်မိဘူးလို့ကျမရုပ်တရက်တော့စဉ်းစားတော့တော့ဆံမလို့ခေါ်ရင်တော့ကျမရဲ့ဟိုချင်ပြင်းနေတော့ကလေးလေးလားကလေးကလည်းကြီးကုန်တော့သူ့ကိုတင်ခဲ့တဲ့ညတော့ကလေးတန်းကလေးဒါပေမဲ့သူကအခုလူမျိုးရေးရဖြစ်နေတဲ့ခါကျတော့ကျမသူ့ကိုမမှန်ဘူး။အဲ့တော့ကျမအတင်းခေါ်ပြီးနားရဆရာမလည်းစကားပြောချင်နေဆိုတော့သူ့ကိုကျမကိုသူ့ရဲ့ဆိုင်ဆိုင်နဲ့ခေါ်သွားပြီးတော့မှစကားပြောတယ်။သူ့ကျွန်တော်နာမည်ပေါ့နော်ကျွန်တော်နာမည်ဘယ်သူပါဆရာမရဲ့တပည့်ဆိုကျွန်တော်အဲ့နာမည်ကိုကြောင်းလိုက်တာလေကျမချက်ချင်းသတိရပါတယ်။အဲ့ဒါကျမသူ့ရဲ့ပုံစံကိုကြည့်တဲ့အခါမှာအရင်တော့ကလည်းလုံးဝမတွေ့အရန်သိမ်ပွေပြီးတော့မှချစ်ကံကံအမူအရာလည်းမရှိတတ်တတ်ရက်ကလေးဖြစ်နေ။ကျမမြင်တယ်အဲသူကကျွန်တော်အရင်ဆုံးပြောတယ်ပေါ့နော်ဆံမလေးကျွန်တော်ဟုတ်တယ်မှတ်ပြီလားကျွန်တော်နာမည်ဆောအောင်တဲ့အကလေးနဲ့ကျွန်တော်နာမည်ဆောအောင်ပါတဲ့ဆံမဒီနေ့တော့ဆံမကျွန်တော်ဆံမရဲ့တပည့်လေးအဲ့မှာကျွန်တော်ကောင်းကောင်းသိတော့ဒီကလေးကြောင့်ကျွန်တော်ဘယ်တော့မှမမေ့ဘူးကျွန်တော်တော့အခုဘာလုပ်ကြရလဲဦးမီးတဲ့ခါမှာသူရန်ကုန်မှာကျောင်းသားဆောင်မှာတက်နေတာတဲ့ဘလို့အော်ဆရာကောင်းတယ်နော်ကျွန်မသူ့ကိုခွေးဖြစ်မယ်လူမဖြစ်ဘူးလို့ပြောခဲ့တဲ့ကလေးတယောက်ကျွန်တော်ရဲ့နှလုံးက
yang nangganya barai. Saya macam cina buat ini kan jual lagi cina, cina sini macam yang kanser barai. Cina mewah ni kan, apa yang terdua ni mewah siwan ni, mewah, kau ni macam ni ni. ไม่คุยพี่มาไปไม่รู้พี่มาพูดเรื่องอะไรกันวะเจ้าหน้ามาแค่เนี่ยนะสิเนี่ยเสียงว่าพี่เอาตัวไปไหมเจ้าหน้าสาวเจ้าสาวเนี่ยกูเจ้าหน้าเสียงเอาไปหรอเจ้าหน้ากูเจ้าหน้าจังกันเนี่ยเสียงว่าเจ้าหน้าสิ่งที่มาเห็นชอบเป็นอะไรไอ้หล่อเจ้าสาวเนี่ยมาเดี๋ยวเราพี่เอาไปเก่งกันดูเนี่ยตัวเป็นยังไงกูเนี่ยดูกันเสียงต่างกูจีชุดอะไรทาราพี่เอาไหมนั่นเราหัวจีชุดอะไรกูเดี๋ยวเลยเข้ามาดีขึ้นเลยนั่นเราหน้ากูจะมาเ
ဒီကျွန်တော်ဒီမှာရှိတဲ့ညီကောင်မောင်တို့အရင်ခုနကရှေ့မှာရှိတဲ့အမတန်မှချစ်စရာကောင်းတဲ့ကလေးတွေကိုသားသမီးတွေကိုကျွန်တော်ချစ်နိုင်ကြပြီမဲ့စိုးသွမ်းပေးနေတဲ့ကလေးတွေတော့ခိုးထက်တဲ့ကလေးတွေမိုက်နိုင်တဲ့ကလေးတွေမိမတွေကမကောင်းဘူးသူတို့မိမတွေကစိုးတယ်သူတို့မိမတွေကအဲဒုစရိုက်ဖြစ်နေတဲ့နှစ်ပေါ်နေပြီဒီကလေးတွေကိုကျွန်တော်ရဲ့သားသမီးတွေနဲ့မပေါင်းစည်းချင်ကြဒီကလေးတွေကိုကျွန်တော်မချစ်နိုင်ကြဘူးအဲ့တော့ကျွန်တော်ပြန်ကြည့်ကြည့်မယ်ဆိုချစ်စရာကောင်းတဲ့ကလေးတွေပဲချစ်နေပြီးတော့ချစ်စရာမကောင်းတဲ့ကလေးတွေကိုတော့ကျွန်တော်လက်ယူရှုနေကြတယ်ပေါ့နော်ဒီနေ့ကမ္ဘာကြီးမှာလက်ယူရှုခြင်းခံရတဲ့ကလေးတွေအများကြီးပဲရှိပါတယ်ဒီကလေးများနေမှာသူတို့မိမတွေရဲ့မြစ်တာလူတွေရဲ့မြစ်တာကိုသူတို့ဆာလာပုတ်သိမ့်နေကြတယ်သို့တော့လည်းသူတို့ခံစားနေရတာကလူတွေရဲ့မတရားမျှဝေနှိပ်စက်မှုတွေရိုက်တဲ့ထူတော်ကအခုကမ္ဘာတမန်လောက်မှာကြီးကြီးအရွယ်မြောက်တဲ့လူသမားတွေကလေးလူသမားတွေအများကြီးရှိတယ်အရွယ်မြောက်တဲ့ကလေးလေးတွေကိုပြည်စားလုပ်ခိုင်းတာတွေအများကြီးရှိတယ်လူကြီးရဲ့စိတ်ကျေနပ်မှုအတွက်တော့လူကြီးတွေစိတ်ကျေနပ်ဖြစ်အောင်ပြုလုပ်တို့ကလေးလေးတွေကိုပါလုပ်ခိုင်းနေတယ်ပြည်စားလုပ်ခိုင်းတယ်ဆိုတော့ကျွန်တော်ထုံးလို့တက်တာပါပြန်ကြည့်ဒီကလေးလေးတွေကိုကျွန်တော်တို့ခရစ်ယာန်ယုံကြည်သူတွေအတိုင်းဝိုင်းနေတဲ့ဘယ်လိုမျိုးကိစ္စကြောင့်လဲဘယ်လိုမျိုးကျွန်တော်တို့လုံဆောင်ကြောင့်လဲကျွန်တော်တို့ဒီနေ့တက်တာကိုပြန်ကြည့်အောင်ခုနကပေါ့နော်အဲကျွန်တော်တို့အတောင့်ပြန်နေမှာလည်းဖတ်သွားပြပါပြီအဲရှင်မသက်ခန်းကြီး18မှာဖော်ပြထားတဲ့အတိုင်းပေါ့နော်သခင်ယေရှုကတော့ဒီကလေးလေးတယောက်ချင်းစီတိုင်းကိုတန်ဖိုးထားတယ်အကေရှုခရတော်ကဒီလောကမှာရှိတဲ့ဘယ်ကလေးကိုမဆိုးเนาะရုပ်အမျက်ဆင်းရဲချမ်းသာမရွေးရုပ်ဆိုးဆိုးပဲဖြစ်ဖြစ်ပေါ့เนาะသူလုံးဝတန်ဖိုးထားတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ကလေးတွေကိုတန်ဖိုးမထားနိုင်ကြဘူးပေါ့เนาะ။အဲ့ဒီကိကလေးတွေကဖျားခင်ရှင်မှာအရင်ပဲတန်ဖိုးရှိတဲ့ပုံစံလေးဖြစ်တယ်။ဘလို့ကလေးလေးတွေပဲဖြစ်ဖြစ်ဟိုဒုက္ခိတကလေးလေးတွေပဲဖြစ်ဖြစ်စစ်စင်မကောင်းတဲ့ကလေးလေးပဲဆိုးသွန်းခိုးသွန်းခိုးနေတဲ့ကလေးလေးတွေပဲဖြစ်ဖြစ်ပေါ့။မိုက်ပေးနေတဲ့ကလေးလေးတွေကျွန်တော်တို့ဒီကလေးလေးတွေသက်တာကိုပြည့်ပြည့်လေးပို့အရင်ကပါတယ်ဒီကလေးလေးတွေကအနာဂတ်ရဲ့ကောင်းဆောင်လေးတွေဖြစ်တယ်ဆိုးဆိုးကကျွန်မပြောခဲ့တယ်ကျွန်မရဲ့လက်ထဲလေးကမျောလင်းစရာမရှိပါဘူးသူ့ရဲ့အနေထားသို့တော်လည်းဒီနေ့ဖျားခင်အသာနာကြီးအတွက်သူကကျယ်လေးတစ်ခွင့်ဖြစ်လာတော့တယ်ဒီနေ့ဒီလိုကလေးလေးတွေကိုကျွန်မတို့ကတိတ်လို့ရှိပြီးတော့ဒီကလေးကခိုးတတ်တယ်ဒီကလေးကဆိုးသွမ်းတယ်ဒီကလေးကဆင်းရဲတယ်ဆုံးမလို့မရတဲ့ကလေးဆိုကျွန်တော်တို့တိတ်လို့ရှိမယ်ဆိုရင်အနာဂတ်ကာလမှာကျွန်တော်တို့ရဲ့တော့ဟိုတကယ်ပဲထွန်းတောက်လာပဲကျယ်လေးဒီကိုကျမတို့ကလစ်လူရှူရရောက်ပါတယ်ဒီနေ့ဖျားခင်ကကလေးလေးကိုအရင်တန်ဖိုးထားရဲဆိုတာတွေ့ရတယ်သူ့ရဲ့တပည့်တော်တွေကနော်ဖျားခင်ကိုမေးတယ်ကောင်းကင်နိုင်ငံမှာဘယ်သူကသာဝန်ကြီးမြတ်မလဲလို့မေးတဲ့အခါမှာဖျားခင်ကပြောတယ်နော်ကလေးလေးတယောက်ကိုခေါ်ပြီးတော့မှသင်တို့ကပြောင်းလဲပြီးသူငယ်ချင်းတို့မဖြစ်ဘူးကောင်းကင်နိုင်ငံတော်ကိုမဝင်ရဘူးတဲ့ကလေးလေးတွေရဲ့အသက်တာကလေးလေးတွေရဲ့ယုံကြည်ခြင်းကလေးလေးတွေရဲ့နော်သူတို့ရဲ့နှလုံးသားဆန္ဒကိုဖျားခင်သိတယ်ဒါဆိုလို့ပေါ့နော်ဖျားခင်ကကလေးတွေကိုအရင်ယူဆိုင်တယ်ဆိုတာသိရတယ်။ကျွန်တော်တို့ကကျွန်တော်တို့ရဲ့ကလေးတွေကိုပဲယူဆိုင်တာမဟုတ်ဘူးလေ။ဒီနေ့ကမ္ဘာလောကကြီးမှာလိုအပ်နေတဲ့ကလေးတွေကိုကျွန်တော်တို့ယူဆိုင်ဖို့အတွက်ကျွန်တော်တို့မှာတာဝန်ရှိပါတယ်။ဖျားခင်ကတော့အဖေလိုပဲဒီကလေးတွေရဲ့အသက်တာကျွန်တော်တို့ကသူ့ရဲ့သားသမီးဖြစ်တဲ့အခါကျွန်တော်တို့လိုအပ်တဲ့အရာကျွန်တော်တို့သူ့ရှိမှငိုယိုတဲ့အခါကျွန်တော်တို့သူ့ရှိမှတောင်းခံတဲ့အခါကျွန်တော်တို့ကဘယ်ဟုတ်မှလက်လို့မရှိဘူး။ Tony တို့ဆိုဒီကလေးလေးတွေကိုလည်းဖျားခင်ကကြည့်ရှုစောင့်ရှောက်တယ်ကလေးစိတ်လေးဆိုတာတွေ့ရပါတယ်။ကပောက်ကျန်းခန်းကြီး27ထဲမှာဆိုရင်ဘာအကြောင်းပြပြပါလဲဆိုရင်ဒီအာဗြဟံရဲ့ပေါ့နော်ဇနီးကျွန်မဖြစ်တဲ့ဟာဂရနဲ့သူ့ရဲ့သားဣရှမေလ။အာဗြဟံကသူ့ရဲ့ဒီမိန်းမဖြစ်တဲ့ဟာဂရနဲ့သူ့သားဣရှမေလကိုတစ်ခါလဲနော်ဆာရာနဲ့ဆွေပြေးတဲ့ခါကျတော့တော်လေးကိုလွတ်လိုက်တဲ့အခါမှာသူတို့နော်အဲ့တော်လေးမှာပြေးသွားနေရတယ်။မဟုတ်လဲကုန်ပြီးရေလဲကုန်ဆာရာမသိနေတယ်။အဲ့ဆာရာမသိနေတဲ့အချိန်မှာတော့ဒီဟာဂရကသူ့သားမောင်မချည့်ရလို့ဝေးမှာသွားထိုင်တဲ့အခါလူတွေကငိုကြွေးတယ်တဲ့ဒီအစ်ရှမေလကငိုကြွေးတဲ့အတိုင်းဘုရားခင်ကြားတယ်သူတို့ဆွပစ်ချင်းခံရတယ်เนาะဒီအာဗြဟံရဲ့ဆွပစ်ချင်းဆာရာရဲ့ဆွပစ်ချင်းတွေကိုခံရပေမဲ့ဘုရားသခင်ကဒီလိုကလေးလေးတွေကိုမပစ်ထားဘူးဒီအတိုင်းကိုကြားတဲ့အခါမှာမလုပ်လဲเนาะကောင်းကင်တမန်လို့ပြီးတော့မှစမ်းရည်ကိုညင်စီတယ်ဟာဂရကြည့်ရှုတယ်ဒီကလေးတွေရဲ့ငိုကြွေးနေတဲ့အတိုင်းကိုဘုရားခင်ကြားတယ်ကျမတို့ကကြားရတာပေါ့เนาะကျမတို့ကြားဖို့လိုအပ်တယ်ဒီကလေးတွေ
တို့ကြားဖို့လိုအပ်ပါတယ်။ဘုရားခင်ကသူ့ရဲ့ကလေးတွေကိုယူဆိုင်တယ်လို့ကျမတို့သားသမီးတွေကိုယူဆိုင်တယ်လို့ဒီကလေးလေးတွေကိုယူဆိုင်တယ်လို့ကျမတို့ကလည်းပတ်ဝန်းကျင်မှာလိုအပ်နေတဲ့ကလေးလေးတွေကိုသူ့ရဲ့ယူဆိုင်ဖို့လိုအပ်ပါတယ်။နောက်တစ်ခုကတော့ဘုရားခင်ကကလေးတွေကိုကြိုဆိုတယ်။ခုနကရှမသဲခရစ်ခန်းကြီး19ပေါ့နော်။ဟိုသမီးလေးဖတ်သွားတယ်။အထဲမှာပြောထားလဲဆိုရင်ကလေးတွေကိုတပည့်တော်တွေကပေါ့နော်အဘုရားခင်လက်တင်ဆုတောင်းဖို့အတွက်ခေါ်လာတဲ့ခါတပည့်တွေကပြစ်တင်ကြတယ်အဲ့ခါမှာသခင်ယေရှုကပြောတယ်ဆိုတော့ထိုသူငယ်တို့ကိုရှိစီတော့ငါထံသို့လာပြီးကိုမစည်းတားကြနဲ့ကောင်းကင်နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်သည်ဟုမိတ်တော်ကိုယ်သူငယ်တို့အပေါ်မှာလက်တော်ကိုတင်ပြီးနေထိုအရာမှာကြွားပါတော့ဘုရားခင်ကကလေးလေးကိုချူဆူတယ်ဒီနေ့ကျမတို့မချူဆူနိုင်ဘူးကျမတို့တစ်ခါတလေပေါ့နော်ဒီမှာတော့တိတ်ရှိမှာမဟုတ်ရန်ကုန်မှာဆင်ကျမတို့ Christmas တွေပါတဲ့တဲ့အချင်းချင်းကျွေးမွေးနေတယ်အဲ့ဒီချိန်မှာသထောင်စားကလေးလေးတွေနှာကျတယ်ဘေးနားမှာဖက်ကလေးနဲ့ခါတပြုံကြီးပေါ့နော်သူတို့သထောင်စားအဖွဲလေး plastic ကောက်တဲ့တွေဒီ Tour Christmas ကျွေးမွေးတဲ့ချိန်မှာလာရင်ကျမတို့ကလည်းလည်းလည်းကျွေးမှုမရှိဘူးမောင်းထုတ်တယ်ဒါမျိုးဖြစ်တဲ့တွေအများကြီးရှိတယ်ကျမတို့မှာကလေးလေးတွေလာလို့ရှိရင်တော့တစ်ခါတည်းဟိုလာပြီးတော့တောင်းစားညစ်ပေနေတဲ့ကလေးဆိုရင်ကိုယ့်ပစ္စည်းပဲခိုးမလားနော်ဒီလိုကလေးနဲ့မပေါင်းနဲ့ကျွန်တော်ကတော့မှနော်ကလေးလေးတွေကဒီကလေးကဆိုးတယ်ကိုသားသမီးတို့ဒီကလေးကဆိုးတယ်ဒီသားတို့နဲ့မပေါင်းနဲ့သမီးတို့နဲ့မပေါင်းနဲ့ကျမတို့ကဒီလိုမျိုးဆိုးသွားတဲ့ကလေးလေးကိုလက်ယူရှိတယ်ကိုသားသမီးကိုကိုဘလားပဲချစ်နေစီဆိုးသွားတဲ့ကလေးလေးတွေကိုကျမတို့ကလက်ယူရှိနေတယ်ဆိုတာတွေ့ရတယ်ဒါပေမဲ့သခင်ရှုခရစ်တော်ကတော့ကလေးတိုင်းကိုကြိုဆိုတယ်ဆိုတာတွေ့ရတယ်တပည့်တော်တွေကကလေးတွေကိုမလာဖို့အတွက်နော်ဒါစီဒီနေ့ကျမတို့ဒီမှာဖျားเจ้าကိုလာတဲ့အခါမှာကျမတို့ငယ်ငယ်ကြောက်ဆိုပြောခဲ့အဲ့သူကကလေးသူကလေးတယောက်ရလာတဲ့အခါမှာသူဖျားเจ้าမရောက်တော့အဲ့ဒါကျမဘာဖြစ်ဒါလည်းပေါ့နော်ဒီဖျားเจ้าလည်းမရောက်တော့ဘူးတော့ငါကလေးတွေကလည်းအရင်ဆော်လုံးလုံးတွေကဖျားเจ้าရောက်လို့ရှိရင်စူညံနေလို့ကောင်းကောင်းဝဲဝဲပြေးရလို့တဲ့သူတို့ကိုလည်းဖျားเจ้าခေါ်မလာဘူးတဲ့သူတို့ကြီးလာမှခေါ်လာမယ်တဲ့အဲ့ဒီညာကတကယ်ပဲမှားယူနေတယ်ဗျာကျမတို့ငယ်ငယ်လေးတည်းကကလေးလေးတွေကိုဆော့ပါစေလွတ်လွတ်လပ်လပ်နဲ့ဖျားเจ้าနဲ့ကလာပြီးတော့ပေါ့နော်ပြောရွှေပါစီဘာလဲဆိုတော့ဒီအသင်းတော်ဒီ Summer School ကလေးတွေနေရာသူတို့အတွက်ကောင်းကင်ဘုံကြီးပဲဖြစ်တယ်။သူတို့အတွက်တကယ်ပဲပေါ့နော်။သူတို့တမန်တရားနဲ့ငယ်တဲ့အရွယ်တွေကဖျောင်းကိုပုံသွင်းလို့ရတဲ့အရွယ်ပါကလေးကသူတို့ကိုဒီအသင်းတော်ဒီမိသားစုအတိုင်းဝိုင်းတွေကနေပြီးတော့ကျွန်တော်တို့ကလက်ခံကျူဆိုဖို့လိုတယ်။ဒါပေမဲ့ဒီနေ့မိဘတွေကကလေးတွေရှုပ်တယ်ဆိုပြီးတော့ပါနော်။အဲကလေးတွေကိုပေးဖယ်ထားတဲ့နေရာတွေအများကြီးတယ်။ဖျားချောင်းမရောက်တဲ့နေရာတွေအများကြီးတယ်။အဲ့လိုမဖြစ်ဖို့လိုအပ်ပါတယ်။ကလေးလေးကိုကောင်းချီးပေးဖို့တကယ်ရှိခွတ်တော့ကဒီကလေးလေးကိုလက်တင်ပြီးကောင်းချီးပေးသလိုကျမတို့ကလည်းကလေးလေးကိုကောင်းချီးပေးဖို့လိုအပ်ပါတယ်။နောက်တစ်ခုကတော့ဘုရားသခင်ကကလေးလေးကိုသူ့ရဲ့ကြီးမြတ်တဲ့အမှုတော်လုပ်ငန်းပါလေသုံးခဲ့ပါတယ်။တမန်ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှိရင်ရှင်ရောအခန်းကြီး6ငယ်တက္ကသိုလ်7မှာရှိတဲ့ကလေးလေးတယောက်ကြောင်းအဲ့ကလေးလေးကဘုရားသခင်ရှိခွတ်တော်ရဲ့အမှုတော်လုပ်ငန်းမှာသူကကြီးမားစွာနဲ့ပောင်းရဲ့အသုံးတော်ခံခွင့်ရခဲ့တဲ့ကလေးလေးဖြစ်ပါတယ်။ဘာလို့လဲဆိုလို့ရှိရင်ဒီလူအုပ်ကြီးကသခင်ရှုနောက်တော်လိုက်တဲ့လူအုပ်ကြီးကဆာလောင်ကိုသိမ့်နေတဲ့အချိန်မှာဒီကလေးလေးမှာပါလာတဲ့ဘုံငါးလုံးနဲ့ငါးတက်ကကျမစဉ်းစားကြည့်တယ်ဒီကလေးလေးကသူ့အမိထည့်ပေးလိုက်တယ်ပေါ့နော်အဲကျမကကျမတွေးကြည့်တာပါသူသခင်ရှုနောက်ကိုလိုက်တဲ့အခါမှာသူ့အမိကသူ့သားလေးစားဖို့တယောက်စားဘူးလေးနဲ့ဘုံငင်းငါးလုံးနဲ့ငါးလုံးနဲ့ကောင်ထည့်ပေးလိုက်ကျမတို့ကဆိုလို့ရှိရင်စဉ်းစားကြည့်တော့လူအုပ်ကြီးကကိုစားနေကိုယ့်ဟာကိုယ်တိတ်ကလေးစားမှာပေါ့နော်ဒါပေမဲ့ဒီလူအုပ်ကြီးစားနေတယ်သခင်ရှုခရစ်တော်ကသူ့တပည့်တော်လေးပြောတယ်ဒီလူတွေကိုကျွေးပါလို့ပြောတဲ့ခါမှာတပည့်တော်တွေမလုံနိုင်မလုံနိုင်တဲ့အရာပါရှိခဲ့လို့ပြတဲ့ခါမှာကလေးလေးကနော်ဒီမုတ်ငါလုံနိုင်ခါတဲ့ကောင်သူ့မှာပါလာတဲ့အရာလေးကိုသူ့ပေးလိုက်တယ်အဲ့ဒီပေးလိုက်တာကနေ့ပါဖြစ်သွားတယ်ဆိုလူ9000ကကျွေးမွေးနိုင်တယ်ဆိုတာပြရခရစ်တော်ရဲ့အောဝဲနမိတ်လက္ခဏာကိုဒီကလေးလေးအားဖြင့်အသုံးပြုခဲ့တယ်သခင်ရှုခရစ်တော်ရဲ့အမှုတော်လုပ်ငန်းမှာဒီကလေးလေးကိုသခင်ရှုခရစ်တော်အသုံးပြုခဲ့တယ်ဆိုတာတွေ့ရပါတယ်ဒါတော့ဒီနေ့ကျမတို့ဒီမှာရှိတဲ့ကလေးလေးတွေကျမတို့ရဲ့သားသမီးတွေကလည်းဘုရားခင်ရဲ့အမှုတော်ပြန်အတွက်ဘုရားခင်ဘယ်လိုသုံးလဲကျမတို့မသိဘူးအဲ့ဒီကလေးလေးတွေကိုကျမတို့ကဘေးမဖယ်ထားဖို့အရေးကြီးပါတယ်နောက်တစ်ခုကတော့ဓမ္မရာဇဝင်စရုပ်ထဆောင်ခန်းကြီး9မှာဘုရားမင်းနေမန်ရဲ့အကြောင်းဖြစ်ပါတယ်အဲ့ဘုရားမင်းဘေးမှာပေါ့နော်နေမန်ရဲ့အသက်တာမှာနူနာဆွဲနေတဲ့အခါမှာသူကအမတန်မှတော်တဲ့ပုဂ္ဂိုလ်ဖြစ်တယ်စစ်ဘုရားကြီးဖြစ်တယ်နူနာဆွဲနေတဲ့အခါမှာသူ့အိမ်မှာအဲ့ဒီလာပြန်နေဖမ်းလာဣတိသာမိမငယ်လေးကသူ့မိမရှိမှာကြုံခံရတယ်မိန်းကလေးကလေးလေးကသူ့တကယ်နူနာဆွဲနေတဲ့အရာကိုသိတဲ့အခါမှာเนาะသူပြောတယ်เนาะဘုရားခင်ရဲ့လူရှိတယ်เนาะအေလိရှေရှိကိုသွားဖို့ဒီကြုံမလေးကပြောတယ်ဒီကလေးလေးကမိန်းကလေးကပြောလိုက်တယ်ဒီဒီကြောင်ပြောတဲ့အခါမှာကျွန်တော်တို့ကဘုကြုံမင်းနေမန်ရဲ့နူနာကိုဖြောက်စေတဲ့တကူတော့လည်းဘုရားခင်အသုံးပြုတာဘာလို့လဲဆိုအေလိရှေအကြောင်းကိုပဲကျွန်တော်တို့ကပြောကြတာများတယ်သူကလည်းဒီကြုံမလေးကဒီမိန်းကလေးက
ဒီကလေးငယ်လေးကသူ့ရဲ့ပူချုပ်အတွက်ပြောပြခဲ့ဒီကလေးလေးကိုဖျားခင်အတုံးပြုခဲ့တယ်ထွန်းလေးတူဆောင်ပဲကျွန်တော်တို့ဒီမှာဒီကလေးလေးကျွန်တော်မြန်မာပြည်မှာဆိုရင်ခုကလေးသူငယ်ဆူတောင်းဝိုင်းနေမြန်မာပြည်တော်တို့မှာရှိတဲ့ကလေးလေးတွေရဲ့ဆူတောင်းတဲ့ကျွန်တော်တို့များကြီးလုပ်နေဆူတောင်းဝဲနေအများကြီးလုပ်နေဒီကလေးလေးတွေယုံကြည်ခြင်းနဲ့ဆူတောင်းတဲ့ကျွန်တော်မြန်မာပြည်ကလည်းအများကြီး
ကျောင်းမှာပြောသူရဲ့ဖခင်တွေကြောင့်အဖေကိုစိတ်နာဒီနေ့ဒီစိတ်နာနေတယ်ဆိုတာတွေ့ရတယ်။ဘလောက်ဝမ်းနေစရာကောင်းလဲ။ကျောင်းမှာ
မိဘတွေကသားသမီးတွေပေါ်မှာပုံအောပြီးတော့မှဒေါသတွေနော်လုံးလိုက်တယ်ဆိုလို့ရှိရင်ကျမတို့ကကလေးလေးတွေရဲ့စိတ်ထဲမှာတန်ရန်ရသွားမယ်မခံနိုင်တဲ့စိတ်တွေနဲ့ပုံကန်နေတဲ့စိတ်တွေနဲ့တမောတရားကိုမသိတော့ဘဲနဲ့ဒီကလေးလေးတွေရဲ့အသက်တာကအမတန်းပါဝမ်းနည်းစရာကောင်းပါတယ်ဒါကြောင့်မို့လို့ကျမတို့မိဘတွေအနေနဲ့ကကလေးတွေအတွက်များစွာဆူတောင်းပေးဖို့လိုအပ်ပါတယ်နောက်တော့ပေါ့နော်ကလေးတွေကိုအချိန်ပေးဖို့လိုအပ်ပါတယ်ကျမတို့ကိုယ့်ရဲ့သားသမီးအကြောင်းအရာလေးတစ်ခုပေါ့နော်ကျွန်မပြောပြတယ်အဲ့ဒါလေးကြီးလည်းကြားရင်လည်းကြားလို့မှာပါတခါတော့ကလေးလေးတယောက်ကသူ့ဖေကိုမေးတယ်ဖေဖေတဲ့အဲလောက်ဖေဖေလုံလုံရင်တနာယူဘယ်လောက်ရလဲလို့ပြီးတော့သူ့ဖေကဘာဖြစ်လို့လဲလို့မျိုးမဟုတ်သားသိချင်လို့ပါတဲ့အဲ့တော့သူ့ဖေကအဖေကဟောပေါ့နော်တနာယူလုံလုံတနာယူဒေါ်လာတရာရတယ်တဲ့အဲ့ဆိုတော့ဘာမှပြောလဲကလေးလေးကခဏနေပြီးတော့သူ့ခန်းထဲကိုဝင်သွားပြီးပြန်ထွက်လာဖေဖေတဲ့သောင်းမိုးတဲ့ဒေါ်လာ90လောက်ခဏချီးပါလားတဲ့ပါပြန်ပြီးပဲအသားနောက်ပိုင်းမဟုတ်ဘူးရဲ့ပြန်ပြီးပဲဆိုတော့သူ့ပြန်လဲမဖြစ်လို့လဲလားပါလို့ကျတော့မဟုတ်ဘူးလေတောင်းဒေါ်လာ90လောက်ခဏချီပါတဲ့အဲ့တော့သူ့ပြန်သူ့အိမ်ကဒေါ်လာ90ထုတ်ပေးလိုက်အဲ့တော့ကလေးလေးကသူ့လက်ထက်မှာရှိတဲ့သူ့ညှထားတဲ့မဟုတ်ဘူးလေဒေါ်လာ90နဲ့သူ့ပြန်ပြီးတဲ့ဒေါ်လာ90နဲ့ယူလိုက်ပြီးတော့ပြပြေးရတော့တောင်းကိုပြေးပြီးတယ်တောင်းနဲ့တနာရီပဲအချိန်နေနေပြီးပါတဲ့ဆိုတော့သူ့ပါလို့ခြင်းလဲဆိုတော့သူ့ရဲ့အဖေနဲ့တော့တရားတဲ့အချိန်သူ့ဖေကဒီသူ့ရဲ့မိသားစုစားဝတ်နေရတဲ့အဆန်ရှာတယ်တနာရီမှဒေါ်လာ100ရရခလေးလေးနဲ့အဖေကချိတ်မပေးနိုင်အဲ့တော့ဒီခလေးလေးကအဖေနဲ့အတူနေခြင်းနဲ့အဖေမိတာကိုခံစားခြင်းတော့ဒီဖြစ်ချက်ကလေးရပါတော့ကျွန်တော်ပြန်စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်ခလေးလေးကလည်းမိသားတွေနဲ့အရင်နေခြင်းနဲ့အဆန်နဲ့ရှာမိတာလို့အတားတွေကိုဖြစ်စည်းမိတာလည်းမလုံလောက်ပါဘူးမိမတွေရဲ့ချိတ်ပေးမှုကိုလည်းရန်လိုအပ်ပါတယ်ဒါကြောင့်မလို့ကျမတို့ပေါ့နော်ဒီမှာတော့ဒီမျိုးစုံနဲ့ပေါ့နော်အလုပ်လုပ်နေကြတာမှန်ပါတယ်သို့တော်လည်းကိုယ့်ရဲ့အားလိုက်ရဲ့ကလေးမှာကလေးတွေနဲ့အချိန်ယူပေးဖို့ကလေးတွေအပေါ်မှာမြင့်တာနဲ့ပေါ့နော်သူတို့လည်းရင်းရင်းနှီးနှီးပေးဖို့ရန်ရည်ကြည့်ပါတယ်နောက်ပြီးတော့ကျမတို့ကကလေးတွေပေါ့နော်သားသမီးတွေများတဲ့အခါမှာတစ်ခါတလေမှာကိုယ်သားအငယ်ဆုံးကိုချစ်တတ်တယ်သားအကြီးဆုံးကိုချစ်တတ်တယ်ပေါ့နော်ဒီလိုမျိုးမဟုတ်ဘဲနဲ့မျှတာနဲ့မြင့်တာနဲ့ချစ်တတ်ဖို့လိုအပ်ပါတယ်မျှတာနဲ့မြင့်တာနဲ့သွန်သင်တတ်ဖို့လိုအပ်ပါတယ်သူတို့ကိုတက်တိုင်းနေစေဖို့လည်းမဟုတ်ပါဘူးเนาะနောက်ပြီးတော့တုံ့တန်ချက်တွေပါပြောထားတယ်သူငယ်သွားရလမ်းဝိုင်းတိုင်းဆုံးမတုံ့တယ်တော့သူပြုလင်သူပြီးကိုတော့ခါထုံးနှမ်းမှမလွဲလိုက်သွားလိမ့်မယ်ဒီနေ့သားသမီးတွေကိုကျမတို့ကတုံ့နဲ့ဆုံးမဖို့လိုတယ်ညဆောင်သောမိမတွေကအဆက်ရှာတယ်စီးပွားတွေပြည့်စုံနေတဲ့ခါမှာကလေးတွေကိုမတုံ့တင်နိုင်ကြဘူးကျမမှရှိတဲ့တပည့်လေးသုံးယောက်ရှိတယ်သူမိမတွေကဟိုးဖွားကမှမဆန်နေရှာတယ်မဆန်ရမ်းချမ်းသာတယ်ရန်ကုန်မြို့မှာကျောင်းထားထားတယ်အတော်လေးနဲ့ထားတာအတော်တယောက်နဲ့ဒီမှာတိုက်ခတ်နေဝင်ထားတယ်လုံလောက်တဲ့ငွေကြေးတွေထောက်ပံ့ပေးတယ်ဆန့်ရချာဒါပေမဲ့ကလေးတွေကတနစ်နေလို့တခါမိဘနဲ့သူတို့မတွေ့ရဘူးပေါ့နော်လို့တဲ့အရာတွေနဲ့ကြီးကတော့ပါဖြစ်တာလေပတ်ဆက်လို့တော့အကုန်ပေးထားတယ်ဒါပေမဲ့ကလေးတွေရဲ့တက်တာမှာဝိညာဉ်ရတဲ့ပတ်သက်ပြီးဆက်လက်စကူတော့တက်ပါတယ်ကြားကြောင်းတော့ပို့ပါတယ်သို့တော်လည်းမိဘနဲ့မြင့်တောင်မရဘူးသူတို့လိုအပ်တဲ့အရာပဲရတာအဲ့သမီးဆိုရင်အဲ့ကျမရဲ့သမီးလေးပဲပေါ့နော်သူ့အပေကသူနေတယ်သူကပတ်တစ်ခုပဲမဲတယ်တော့ဖဏတ်တရံပေါ့ပဲကပတ်တစ်ခုကဘလောက်လဲဆိုတော့3000နဲ့ပဲကပတ်သူချရထားတယ်ဖဏတ်တရံ3000နဲ့အင်ဂျီတစ်ထည်1000နဲ့အဲ့လိုမျိုးပေါ့နော်သူကမှလိုအပ်တာတွေပဲရတယ်မရလို့ရှိရင်ကလေးတွေကမဖြစ်နဲ့စိတ်တည်တူးလို့မိဘတွေမြင့်တာတော့မရခင်ဒါပေမဲ့သူတို့ကငွေကြေးတွေပြည့်စုံတယ်လိုအပ်တဲ့အရာတွေကိုရတော့လေမိဘတွေရဲ့မြင့်တာရဖို့အတွက်မိဘတွေရဲ့သွန်သင်မှုကိုရဖို့အတွက်လိုအပ်တယ်ဒါကြောင့်မလို့ကျမတို့ရဲ့မိဘတွေကလည်းကလေးတွေကိုအများကြီးချိန်ပေးပြီးတော့သွန်သင်မှုလိုအပ်ပါတယ်ဒါကြောင့်မလို့ပေါ့နော်ကျမတို့တယောက်ချင်းစီရဲ့အသက်တာမှာဘာလို့အလဲဆိုရင်ကျမတို့တိုင်းတာလှူဆောင်မှုတွေဘာလို့အပ်တယ်ဆိုရင်ကလေးတွေကိုကျမတို့ကြည့်ရှုတဲ့အခါမှာဘုရားခင်ရဲ့ရှုတော်မှာပဲကြည့်ဖို့လိုအပ်ပါတယ်။ခုနကပေါ့နော်ကိုယ့်ရဲ့သားသမီးတွေကိုအကောင်းဆုံးချစ်ချင်းမြတ်တာရဲ့အပြည့်နဲ့ကြည့်နိုင်ပြီမဲ့ချစ်စရာမကောင်းတဲ့ကလေးတွေကိုကျမတို့ကဘုရားခင်လိုမျိုးပေါ့နော်ခရစ်တော်ရဲ့မြတ်တာနဲ့ခရစ်တော်ရဲ့မျက်လုံးနဲ့ကျမတို့မကြည့်နိုင်ကြဘူး။ဒါကြောင့်မို့ခလေးတိုင်းကိုဒီနေ့ကမ္ဘာမှာရှိတဲ့ခလေးတိုင်းကိုကျမတို့ကသခင်ယေရှုခရစ်တော်ရဲ့မျက်လုံးနဲ့ကျမတို့ကြည့်တတ်ဖို့လိုအပ်ပါတယ်။ဒါပြုလို့ခလေးတွေကိုဘုရားခင်ရဲ့ရှင်းမောက်မှာနော်ပျော်ရွှင်မှာမြတ်ဖို့ဘုရားခင်မျက်မှောက်တော်ရှင်းမှာပြောရှင်ပါလေ။ဘုရားကြောင့်လာလို့ရှုပ်နေဆိုပြီးတော့ခေါ်မထုတ်သွားပါနဲ့။ဒီဘုရားကြောင့်လည်းပါသူတို့ပြောနေပါစီ။ကြီးကကြီးနေတဲ့သူတို့တိလာပါလိမ့်မယ်ပေါ့နော်။ဒီနှုတ်ကပတ်တော်တရားထဲမှာပဲသူတို့တိလာပါလိမ့်မယ်။ကလေးတွေကိုဆက်လက်စကူတက်ဖို့တိုင်ပြုံးပေးဖို့လိုအပ်ပါတယ်။ဘာဖြစ်လဲဆိုရင်ဒီဘုရားကြောင့်ကကလေးတွေအတွက်တကယ်ပဲသူတို့ရဲ့ဘဝအသက်တာအတွက်လှုပ်ချုံတဲ့ကောင်းမြတ်မှုတွေဖြစ်ပါတယ်။ဒါပြုလို့ကျမတို့ကကလေးတွေပေါ့နော်။အမတန်မှတင်းကျပ်တဲ့စည်းကမ်းကြီးတွေနဲ့ပဲလှုပ်ဆောင်မိဖို့ထက်သူတို့ကိုလွတ်လွတ်လပ်လပ်ဖွဲ့ပြီးပြီးတော့မြစ်တာနဲ့သွန်သင်ဖို့လိုအပ်ပါတယ်။တခါလေမှာကျမတို့ကဒီကလေးတယောက်ဆိုဆိုးလို့ရှိရင်ဆုံးသွားရင်ဒီကလေးကိုအများရှိမှဆုံးသွားတယ်။ကျမဒီကျန်းသာကျောင်းထက်တဲ့ဒုတိယနှစ်မှာကျမဖီးဝါတစ်ခုဆင်းရတယ်။အဲ့တော့အသင်းတော်မှာကျမဆန်နစကူသွန်သင်ရတယ်ပေါ့နော်။တနည်းပါလို့သွန်သင်တဲ့ခါမှာအသင်းတော်မှာကျမဖတ်မိတဲ့ glass down ဆိုတဲ့ကလေးလေးတယောက်ချစ်စရာကောင်းတယ်ဆော့တယ်ဒါပေမဲ့တစ်ချိန်မှအငြိမ့်မနေဘူး။သူဆိုရင်သူတင်းတော်မှာရှိတဲ့ဖင်းဆံမကလက်ပြထားဆံမကြီးဒီကလေးကိုတော့ drop fish ရမှာပဲပေါ့နော်။ဆန်နစကူတင်တဲ့ချိန်နဲ့ဆိုတော့ချင်းတင်တဲ့ချိန်နဲ့ဆိုတော့သူကခုံညခုံပေါ့ပြောလို့လည်းမရဘူး။နောက်ပိုင်းဆိုကျမဒီကလေးကိုပေါ့နော်။
ကျွန်တော်တို့ဒီမှာရှိတဲ့ဒီကိုမတော်တော်များအားလုံးပေါ့နော်ဒီကလေးသူငယ်များတွေပေါ့နော်ကျွန်တော်တို့စက်တာမှာတတ်နိုင်တဲ့ခန္ဓာကလေးအကောင်းဆုံးကျိုးဆိုလက်ခံရင်အနာဂတ်မှာရှိတဲ့ကျယ်ဝင့်လေးတွေအတွက်နာခတ်ရဲ့ကျယ်ဝင့်လေးတွေကျွန်တော်တို့အကောင်းဆုံးကြီးတော်ဖြောက်ပြီးပြုစုပြုဆောင်ပေးအောင်လို့ဒီနောက်ကဘတ်တော်လည်းပဲဒီကိစ္စကိုပြီးပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပြီးပ